အားလုံးပဲမင်္ဂလာပါ MIDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမအခုပြပြပေးတော့မှာတော့ live play အကြောင်းပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတစ်ပုံတော့ယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ညာဒီမှာဒီပုံလေးကိုယူမယ်ဆိုရင်ကလေးလေးချပြီးတော့ open ကိုနှိပ်ပေးလိုက်ပါနောက်ပြီးဒီမှာပုံလေးရလာပြီဖြစ်ပါတယ်ပုံလေးရလာပြီဆိုရင်တော့ဒီပုံကို image ထဲမှာရှိရဲဒီမှာ auto tone ကိုလုပ်ကြည့်ပါမယ် auto tone ဆိုတာမူလပုံတည်းလှအောင်ပို့ပြီးလုပ်တာပေါ့ auto tone လေးကိုနှိပ်ကြည့်လိုက်ပါမယ်နှိပ်ကြည့်လိုက်ပြီဆိုတော့ဒီမှာ color လေးပြောင်းသွားပါတယ်နောက်ထပ်တစ်မျိုးနှိပ်ကြည့်ပါမယ် auto contrast ကိုနှိပ်ကြည့်ပါမယ်ဒါကြောင့်အလင်းနည်းနည်း short ပေးလိုက်တာပါသူဒါကြောင့် contrast လေးကိုနှိပ်ပြလိုက်တာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကြောင့် image ကနေပြီးတော့ adjustment ဆိုပြီးတော့လဲညာလေးမှာ auto color ကိုနှိပ်ပေးလိုက်ပါမယ် keyboard ပေါ်ဆိုရင်တော့ control shift B ကိုလည်းနှိပ်ပေးလို့ရပါတယ်ဒီမှာ auto color လေးဖြစ်သွားပါတယ်ဒါကြောင့် auto tone လေးနဲ့ဒီမူလပုံကိုလှအောင်လုပ်ပေးသွားတာဖြစ်ပါတယ်နောက်ထပ်ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O ကိုနှိပ်ပေးလို့ရပါတယ်ဒီပုံလေးကိုယူလိုက်ပါမယ်ကလေးလေးချပြီးတော့ open လေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီပုံလေးကို image ကနေပြီးတော့ adjustment ဆိုပြီး level ဆိုပြီး keyboard ပေါ်ဆိုရင်တော့ control N နဲ့လဲ color တင်လို့အလင်းတင်လို့ရပါတယ်ဒီမှာလုပ်ကြည့်ပါမယ်မိလိုချင်တဲ့အနေထားအတိုင်းကိုလုပ်ပြလို့ရပါတယ်ဒီအနေထားလောက်ဆိုလည်းအရင်မဲနဲ့တော့ပါတယ်ဒီမျိုးမိကျန်တဲ့အနေထားရပြီဆိုရင် OK လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ပုံကမုံလာပုံလေးနဲ့နည်းနည်းကွာသွားပါပေါ့နောက်ထပ်တစ်ခုအနေနဲ့ကတော့ share ပုံရိပ်လေးကိုလုပ်ပြပေးတော့မှာဖြစ်ပါတယ် file ကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ညာလေးမှာဒီပုံလေးကိုယူလိုက်မယ်ယူပြီးတော့ open ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဆိုရင်တော့ဒီမှာ image ကနေပြီးတော့ adjustment ညာလေးမှာ shadow highlight ကိုနှိပ်လိုက်ပါမယ်နှိပ်လိုက်ပြီးတော့မှာပါမိကျန်တဲ့ highlight ကိုလည်းကြိုက်တယ်လို့မျိုးလုပ်ပေးလို့ရပါတယ်ဒီနေသားလောက်ဆိုရင်မူလပုံလေးထက်ပိုပြီးလှသွားပြီဖြစ်ပါတယ်ပြီးရင် OK ကိုနှိပ်လိုက်ပါဒါကြတော့ image ကနေပြီးတော့ adjustment shadow highlight ကိုပြပြပေးတော့ဖြစ်ပါတယ်နောက်ထပ်ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ညာလေးမှာဒီပုံလေးနဲ့ဒီပုံလေးကိုယူမယ်ယူပြီးတော့ open ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ဆိုပုံလေးရလာပြီဆိုရင်တော့ဒီပုံလေးကို image ကနေပြီးတော့ adjustment ဆိုပြီး full saturation နဲ့လုပ်ကြည့်ပါမယ် keyboard ပေါ်ဆိုရင်တော့ control U ကိုနှိပ်ပေးလို့ရပါတယ်နေရာမှာမိမိကြိုက်နေတဲ့ color ကိုလုပ်ပေးလို့ရပါတယ်ဒါကြောင့် color လေးကိုနည်းနည်းတင်ပေးရပါ live နဲ့ကကြသူ့ရဲ့ color လေးကိုဒီကကြောင့်ထင်းအောင်လုပ်ပေးရဒီကကြတော့မဲနဲ့အောင်လုပ်ပေးရဖြစ်ပါတယ်မိလူချင်းနဲ့နေထားရပြီဆိုရင်ကိုနှိပ်ပြီးတော့နောက်ထပ်တစ်ပုံလုပ်ကြည့်ပါမယ်နောက်ထပ်တစ်ပုံမှာလည်း image ကနေပြီးတော့ adjustment ဆိုပြီး full saturation ကိုနှိပ်လိုက်ပါ keyboard ပေါ်ဆိုရင်တော့ control U ကိုနှိပ်ပေးလို့ရပါတယ်ညာမှာဒါလေးဆိုမူလပုံစံလေးဒါပို့ပြီးလှသွားပြီဖြစ်ပါတယ်ဒါဆိုရင် OK ကိုနှိပ်ပြီးတော့ရှင်တော့ဒီပုံမလိုအပ်ဘူးဒါကြောင့် image ကနေပြီးတော့ adjustment ကနေပြီးတော့ full saturation နဲ့ color လုပ်ပြပေးတော့ဖြစ်ပါတယ်ဒီဟာလေးကိုမလိုတော့ဘူးဆိုရင်ဒီပုံလေးကိုပြန်ပိတ်လိုက်ပါမယ်
နောက်ထပ်တစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ဒီပုံလေးကိုယူလိုက်မယ်ပြီးရင် open ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီပုံလေးကို image ကနေပြီးတော့ auto download လုပ်ကြည့်ပါမယ် image ကနေပြီးတော့ auto download keyboard ပေါ်ဆိုရင်တော့ control shift L ကိုနှိပ်ပေးလို့ရပါတယ်ဒီမျိုးဆိုရင် color လေးကပြောင်းသွားပါတယ်မူလပုံစံနဲ့ပို့ပြီးလှသွားပါတယ်ဒါဆိုမူလပုံစံလေးနဲ့မတူတော့ပါဘူးတမုံကြီးလှသွားပါတယ်နောက်တစ်ခုအနေနဲ့ကကြတော့ဒီပုံလေးတစ်ပုံကိုပေါ့နော် match ဆိုပြီးရော color ရောပြီးတော့မှဖြစ်ပါတယ်အရင်ဆုံးဒီမျိုး color မလှတဲ့ပုံကိုယူမယ်ယူပြီးတော့ image ကနေပြီးတော့ adjustment ဆိုပြီး match color ကိုယူလိုက်ပါမယ်ယူပြီးတော့ရှင်တော့ဒီနေရာမှာ luminance ကို100လောက်ထားလိုက်ပါမယ်100လောက်ထားမယ် color intensity ကိုလည်း100ထားမယ်ပြီးလို့ရှိရင်တော့ဒီမှာ note နေရာမှာဒီပုံလေးကိုယူလိုက်ပါမယ်ယူလိုက်ပြီဆိုတာနဲ့ယူလိုက်တိုင်းတစ်ပြိုင်တည်းဒီပုံလေးမှာ color လေးကဝင်သွားပါတယ်ပြီးလို့ရှိရင်တော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်တော့ဒီမှာဒီမူလ color မလှတဲ့ပုံလေးကဒီ color လေးနဲ့ရောဆက်လိုက်တဲ့အခါမှာနည်းပါလေးလှသွားပါတယ်ဒါကကြတော့ live နဲ့ပတ်သက်ပြီးတော့ image ထဲမှာရှိတဲ့ဟာလေးကိုလုပ်ပြပေးတော့ဖြစ်ပါတယ်ဒါဆိုဒီသင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်